Oke oke oke. Ya Allah. Ya Allah. Hey. Pues sama ya. Ma la oba be no. Makan la oba be ya. ได้ครับมากันแล้ววันละบาทมากันแล้ววันละบาทช่วยมาละเป็นอะไรได้ครับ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 ได
Makala. Makala one laba, kau belum tahu maba. Lurie jam ni jangan luar zido babi. Jika mereka ada belu dek, jika mandiri apa, mandiri apa mungkin sekali mo. Maka lek wama, eh udah ni fighting wala, okay babi. Cai kuiya itu, okay. Maka lek wan lek babi. Maka lo lo wama. Wama. Siapa lagi? Oh, siapa? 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 Kau naik juga ya, naik juga. Wah, ya itu naik juga. Kenari ni ada, kenari ni. Kenari tu? Kau beli ya. Wah. Oh. Kau buat, kau buat, nak? Tahu tak? Niat itu kenari kau ini. Kau cari buat apa ni? Wah, cari cari di coba kau naik. Oh, baik. Madu wah, oh ba. Madu share mai dia juga, okay baca. Apa yang menjadi lagi dalam dia? Ayah dong, ngabis siapa, no? Maka lah wang oba. Kong lo mai biya. Madu wang oba biya. Api ni dia kuhu dia, okey biya. No, api ni jono pilih oleh lain share ni kunci bija awak ya. Wah, oh wah. Ah, tu nyai ciri yang apa? Mac wah, oh wah. Mac dah balik, mac dua mah. Dua mah. Mac kalau dua mah ya. Mat dua le, mat tiga wama. Apa ini liya pak ku? Okay pak ya. Mat one three wah. Dewa berdua di naik wala tu, dewa ada tiga pak ya. Tujuh aku dua lagi pak ya. Hey!
မကတော့3 1ပါ3 1ပါဘတ်တူကြီးကဟုတ်ပါပြီ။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 ဟုတ
ဒီကကလပ်ခွဲမှာဆိုတော့ခံခတ်ပြီးမှာတော့လဲဦးပဲလေးရှိပါတယ်ဗျ။အမခွဲဖို့ရှိပါတယ်။ကိုစီတူအောင်ရှိပါတယ်။ရာယူပါ။ခိုင်ပါ။ဆောင်းချင်းခိုင်ဝမ်းပါ။ဘယ်နားမှာလဲဗျာတဲ့လာချင်းတို့တဲ့။ရန်ဟိုလဲဦးရန်ငင်းတင်လမ်းဗျ။မှတ်တိုင်ကမ်းမှတ်တိုင်ကတော့ဗာလဲ။သူကမ်းနမှတ်တိုင်ဗာ။စိတ်နကား။အဲစိတ်နကားမှတ်တိုင်ဗျ။ကမ်းမှတ်တိုင်ရတော့ဖိုက်ပါ။ဝမ်းဖိုက်ပါ။ကမ်းမှတ်တိုင်ကတော့လဲဦးကမ္မတရာတော့စိန်နကားအမှတ်တိုင်ပါကဲ25ပါကြောင်းတိုင်လို့အမှတ်တက်တယ်ဗျအမှတ်25ပါလမ်းကတော့ရန်ငင်းတက်လမ်းဗျစီကီကလပ်ကွင်းလို့မေးလိုက်ရင်သိပါတယ်ကဲလိုလဲပါမှတ်3ဟုတ်ပါနော်35ပါမှတ်35ပါ35ပါကောင်းတယ်ဗျာ။ဒါလေးရလျှက်စစ်ကွာရမ်းကြိုက်တယ်။ငါးမိနစ်ဆိုလဲကွယ်မြတယ်ကြီးကောင်းမဲ့ပွဲပါဟုတ်ပါတယ်ဗျ။လိမ့်သုံးကောင်ကွယ်ပဲတော့ပြန်ကွယ်။ဘယ်လုံးမလဲ။အဲ့ဒါတော့ကျွန်တော်မသိပါဘူးဗျ။စိတ်ဆိုးပွားပွားกว่า။5 3ပါ။မကတော့5 3ပါ။5 3ပါ။ကိုကွေးနဲ့ဘောဝါပွဲတွေမရှိဘူးလား။မရှိသေးပါဘူးဗျ။ကျွန်တော်မလို့စစ်3ပါလက်ကူမှာခတ်တာဟုတ်ပါတယ်ဗျလက်ကူမှာခတ်တာပါမင်္ဂလာစစ်3ပါစစ်3ပါလက်ကူစိန်နကားမှတ်တိုင်နာရငင်းတက်လာမှာပါဗျစီကေကလပ်ကွင်းပါ3စစ်ပါမင်္ဂလာ3စစ်ပါ
3 step ပါ တော့ တော့ tower ကွာ နေ ပါတယ် နော် 3 step ပါ7 3 ပါ7 3 ပါ 7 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 3 ပါ 7
ငါ့ရှင်းနဲ့ကျင့်နေတာဟုတ်ပါရဲ့ဗျာမအိတ်3ဖြစ်သွားပြီဗျာဝင်ချိန်ပါဗျာအဲ့တရေပါတခြားဆော့ဖ်ဝဲလေးပြင်မလားသိကြလို့ပါဗျာတဲ့ဟုတ်ကဲ့တခြားဆော့ဖ်ဝဲလေးရှိရင်ကျွန်တော်ပြောပါမယ်နော်ဖိုက်တာနဲ့ပေါ့ဆိုတာကအခုကုစားကုခတ်ဖြစ်နေရကြအခုကဟွဲကောင်းပါဗျာကောင်းပါတယ်မဆက်တက်တယ်ဗျာမ93ဖြစ်သွားပြီဗျာဘယ်လိုကိုပြောပြီးပါတဲ့နိုင်ကျွန်းပြမှာတဲ့လိုက်ပို့ပို့ပြီးပါလို့ဟုတ်ကဲ့ပါဗျာကဲဖွေးဘူးစာပင်ရောက်ဇဒိုက်ပေါက်နေတယ်ဗျာအမတ်တန်း3ဖြစ်သွားပြီဗျာကြီးကောက်နေရဂျိတ်ခဲလိုက်မှမျှမယ်ဟုတ်ကဲ့ဟုတ်ကဲ့ပေလာလေးနဲ့ဘယ်လေးတွဲကခုမှမြင်မှုတယ်တဲ့ခါတာဟုတ်ကဲ့ပါဗျကျေးဇူးတင်ပါဗျမြို့မြကျော်လင်းပြပါဒီမြို့မြကျော်ဘယ်လိုလဲဗျပြန်ပါပါပြီးတန်းပါဘွားတက်မလာဘူးလားကိုတဲ့ဟုတ်ကဲ့မလာသေးပါဘူးဗျမကတော့တန်းတန်း3ပါနော်တန်း3ပါဗီလာနေခွေးဘူးကညီကိုလေးလားမဟုတ်ပါဘူးဗျဘာသာဟိုင်းဟုတ်ပါကစပင်ကလေးကြည့်ပြောရလားမသိဘူး။နေရာလုံးကဖုံးရင်တူထွက်လိုက်ပါဗျ။ဟေးဘူးတက်ပါခင်ဗျ။ညီစာ။လက်3ပါ။3။ဒီမှာကတော့လက်3ပါ။ယာယူပါ။ဟေး။ဘယ်မျိုးမှခရတော့လဲကူးမျိုးနဲ့ပါဗျ။မကတော့3တက်မှာဒီစီတလေးကြီးကောင်ပါတယ်ခါလာဒီစားတဲ့9ခု8မှာမကတော့တန်း3ပါဗျမကတန်း3ပါဒီစားတဲ့9ခု8မှာလည်းလာပြီးဘူးခင်ဗျာပေလာရင်ပွေးနေပါလားမကတော့3တက်မှာစားတဲ့ချင်း3တက်မှာဘုံမှာ7ခွေးကူကဘယ်မှာနေကြလဲတဲ့စီကအခုတော့စီကကလပ်မှာနေပါတယ်ဗျအဲ့ဒါမှာဒီစာလေးဘာကတော့တန်း3ပါဖွေးဖို့3ငသဲကြောင်းသားကပလူ6ဝီခွဲတဲကြည့်ပါလားအဲ့ဒါပါအဲ့ဒါပါအေးကပလူ6တန်း3ပါမကတော့3တက်ပါနော်မော်တန်း3ပါပြီဗျတန်း3ပါပြကျွန်တော်ပေလေးကိုလည်းလိုင်းရင်ရှယ်လေးနဲ့ကူညီပေးကြအောင်ဗျတဲလေးလက်မလေးတွေရောမတ်တက်ပါလေအမ11 3ပါ11 3ပါ11 3ပါမတ်11 3ပါအေးကုန်ပဲ3 11ပါဟောပေးဖို့ဘုန်းမောင်ဘယ်လိုဟောကြီးကောင်ကန်ချာမတ်11 3ပါ11 3ပါဗျဟောကားတော့ချင်းဝါသာရှင်များကြီးကြည့်လို့ရအောင်လို့ကျွန်တော်ပေလေးကိုလိုက်ရင်ရှယ်လေးနဲ့ကူညီပေးကြပါဗျာ
မကတော့3 level မှာကျောင်းလိုက်စာပဲနော်ရှယ်ဖို့မင်းနေလို့ရှယ်လိုက်ပြီးတော့လည်းဘယ်လိုလဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျရှယ်ပြီးလို့ကျောင်းလိုက်က9ပဲရှိလောက်ဆိုရင်တက်မို့ပါဘူးအဲ့လိုမဟုတ်ပါဘူးဗျဟုတ်ကဲ့ရှယ်ထားပြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျအင်္ဂလိပ်လူကတော့နာမည်လွယ်ရင်တော့ဖတ်တတ်တယ်ဗျနာမည်ခန့်အောင်ရင်မဖတ်တော့11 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 11ဒါရကိုထူတာဗျဟုတ်ပါရဲ့ဗျဒါရကိုထူပါခိုင်ခုံထိုင်ကြီးကိုကြည့်ရင်ပြီးပါလားခင်ဗျဒီနည်းဆိုဒါရဒါကိုထူအမတ်ကြီးဘယ်တော့မှထိုင်မယူဗျမတက်ထားရည်တာပါအားယူပါအားယူပါမကတော့ဒီတိုင်းစပစ်ကြောင်းထိုးမယ်ဗျမကတော့ level 3ပါဗတ်3 level ပါ level မှာလူလေးစပစ်ထိုးမယ်ဒီဖိုင်ရနှစ်ယောက်ဆိုးနော်ပါးစားမှာကောင်းတဲ့နှစ်ယောက်ဆိုတော့နော်ရာယူပါတော့မလွယ်ဘူးပြစားပေးရသုံးယောက်လုံးမပေါဘူးပြခေါင်းခုတွေကောင်းတယ်ပြဘယ်လေးရလဲခေါင်းခုကောင်းတယ်ဘယ်လာတွေလဲခေါင်းခုကောင်းတယ်နောက်ထင်းရလဲချင်းမန်းကောင်းတယ်ဆိုတော့ပြီးရောဘာလို့မလာသေးပါဘူးဘာလို့မလာသေးပါဘူးဗျာမကတော့11 3ပါစာပေတစ်ဖက်နဲ့တစ်ဖက်မပေါ့ဘူးအာယူပါတချင်းတွေလည်းစကားပြောသွားတာမှတ်ပါဘယ်လိုနှစ်ဖက်တစ်ဖက်တစ်ဖက်စာပေဟေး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 ပေါ့ပေါ့ပါဗျာဒီ3ယောက်တော့တကယ်တော့ပါစားလို့ဆိုတော့ဒီ3ယောက်နေအောင်ခလွတ်ရရပါ2 3ပါ12 3ပါແລະ3ပါເອີ້ອັດແຕ່3ပါໂຕແຕ່ວ່າຄົນນີ້ວ່າຍັງບໍ່ມາເລີຍນະ3ແຕ່ວ່າມາກໍ3ແຕ່ວ່າຍາອໍຍາຍາເອີ້ນ້ອງມາລະເດີ້ນ້ອງເດີ້ຂອງຈະມາເຊື່ອມາກະນາໄດ້ດະເວີ້ນ້ອງເດີ້ໂຕເດີ້ບໍ່ຫມດມາລະဟုတ်ပါဘူးဟိုလဲတဲ့အဲ့လောက်မြင်လာပြီလေကိုလူကမတ်တရထက်ကြောက်ပါပဲဟုတ်ပါတယ်ဗျသူကထိုင်ပြီးရည်ရအမရဘူးကိုလူကထိုင်ရတာကိုအားရရှိမကြည့်လိုက်ခါပဲနေရတယ်တကယ်ပဲကျတော့ဟုတ်ဘူးဟမ်တကယ်ပဲကျတော့ကျင်းပါမယ်哦好嘛所以哦那个12 3吧突击吧ครับนะก็突击吧那个出切出了没有没爆那个တော့啊叫起来了3追吧ครับไป9 8ก็တော့ไม่เห็นได้หรอกครับกูต้องเอาปูไม้เลยครับหอบไปครับซาไปไม่ป่าวดีกว่าตัวโน2รอบတော့ဖွားရရဲ့ဇက်ဇက်သမားတွေကြီးလဲနှစ်ယောက်တော့မကတော့11တော့12 3ပါမတ်တပါလေဗျမတ်ဟုတ် 3 ဖြစ်သွားပြီဗျဟုတ် 3 လောက်ပါ 3 ရပါဘူးအေးဟေးမတ်3ဟုတ်ပါဘာပဲတပေါင်းသူ9ဘိတ်နေသွားလို့ရတယ်တဲ့ပါသားကိုတဲ့တော်လို့မရဘူးသူတို့ဖွဲအဲ့လိုမျိုးဖြင်းဖြင်းပါဖြုတ်သွားနိုင်တယ်ဗျတော်ဆက်လိမ့်မတိုက်ဘူးရမရေဘူးရေမတိုက်ဘူးတိုက်တယ်ကိုကြီးကျွန်တော်ကောင်းတယ်ဆက်လိမ့်မတိုက်ရ
အော်ဘုန်းကြီးလူပဲလိုလေးကြောင်းတိုင်းမှန်လေးနဲ့မှရမယ်ထင်တယ်တဲ့မကတော့ဟုတ်3ပါပဲဗျဟုတ်3ဟေးဘောင်းဘက်တရီဟုတ်ပါဗီလာလင်းက10ထောက်လဲကောင်းတယ်တဲ့ဘယ်လီကလည်းပွားပေါက်လေကောင်းဘယ်လီကလည်းပြောစရာမရှိဘူးဘယ်လေးမိပင်အတေးဆိုတော့တေးပြီးဟေးတဲ့ဟုတ်ပါတယ်ဗျသုံးရလို့ဆိုစားပြီးပေါက်ဖို့မရှိဘူးဗျဘယ်လီကလည်းကောင်းမှုတော်တော်ကောင်းပါတယ်တော်လူအဲ့တော့ဆိုမလွယ်ဘူးဗျအဲ့နှစ်မှာအဲ့နှစ်မှာမြရပါဗျာနော်အကြီးကောင်အကြီးကောင်ရောင်းကလည်းငွေချီတက်လိမ့်မလားအဘကြီးကလည်းသိုးပါဦးဗျဒီကန်တာခင်ဗျ။မ point 3ဖြစ်သွားပြီဗျ။မှတော့ point 3ပါ။ point 3ပါ။ point 3ပါ။အဘ3 point ပါဗျ။3 point ပါ။မင်္ဂလာ3 point ပါ။အဲ့ဒီမင်းမပေါင်းညာဒီကြောင်းလိုက်ဘူးမဖိုးပိုင်ဖြစ်သွားပြီဗျဖိုးပိုင်ဖြစ်သွားပြီဗီလာလေးကခရိုကန်ကပိုင်မကျော်ပါဘူးဗျအေးပိုင်ဖိုးပါပိုင်ဖိုးပါအေးချင်းအိုက်တူရတယ်ပေါ့ဒီမှာကတော့4 point ပါဆက်မှတ်ပါပါတယ်ဒီကျန်တဲ့က4မှတ်ဝင်ပြီးခင်းတော့ဆက်လို့ကိုယ်တိုင်မှာတည်လို့ကောင်းတယ်ပြည်သားတွေအေးဝင်မှာပွဲရတော့ပြီးဆုံးသွားပါပြီဗျအမှတော့15မှတ်4မှတ်နဲ့